အလုံးမင်းမင်္ဂလာပါအခုပြပေးမှာကြတော့ကိုချိန်လက်ဖောင်ပတန်ကိုပြပေးပါပဲအဲ့တော့တို့ရိစာစင်မဲဆိုရင်နောက်ချမ်ပတန်နေစပြီးတော့ဆွဲပေးပါအဲ့တော့စာစင်မဲဆိုရင်ကိုမခါကိုမခါကိုစချောင်းလက်မအစာသင်ပေးထားမယ်ပခုံးကြီးကိုခွန်နယ်လက်မအောက်ကိုတုံညာတတမချောင်းလက်ပေးမောက်တီအပေါ်ကိုတုံးလက်မအောက်ကိုတေတတမလေးအထဲကိုနှစ်တတမလေး ပြီးသူရဲ့တုံးလမနဲ့ဆက်မယ်ချောက်စိတ်ဝင်တာနဲ့ဆက်မယ်ကိုမခါကိုတဝက်ဝက်မယ်သူတဝက်ကနေမှရင်ကိုအစက်ချညမတတဲထောင်းပခုံးချောက်စိတ်ကနေပြီးတော့မှဂျိုင်းမြင်ဆွဲပေးထားမယ်ဂျိုင်းကိုသုံးမုံပုံပေးမယ်အောက်ဆုံးမကနေပြီးတော့ရှင်မြင်ဆွဲမယ်ဒုတိယမကနေနောင်ရင်ကျင်းမြင်ဆွဲမယ်ပခုံးချောက်စိတ်ကနေပြီးတော့ညမတတဲထောင်းနောင်ရင်ကျေကိုခွန်နယ်လမရှင်ကိုဆက်လမဂျိုင်းကိုရှင်လမ နောက်ရင်ကျင်းတဲ့ရင်မြင်းတဲ့ကိုပေကွင်းနဲ့ဆက်ပေးထားမယ်။ပြီးရင်ခါးနေရာကနေပြီးတော့မှခါးဖြေးကိုလမအစာသွင်းပေးပါ။ရင်းတဲ့ခါးနဲ့ကိုဆက်ပေးထားမယ်။အဲ့တော့ရှင်ကွာကိုရင်မြင်းမှာမှအကူတလမစင်းတူတလမစင်းတဲ့နေရာကနေမြင်းဖြောင်းဆွဲပေးမယ်။ခါးနေရာကနေဘယ်လီစိတ်ညာလီစိတ်ဒါဆိုရင်ဒီထက်ကနောက်ချက်ပတန်ရပါမယ်။အပီပီဆိုမှာတော့ပုံစံတူကိုမယ်။ပြီးရင်ဒီမှာဘာလို့လဲဆိုတော
ကိုနာပြီးတော့စာပေးထားမယ်เนาะအရှိကို20အနောက်ကို23စာပေးမယ်အဲ့ဒါပြီးပြီဆိုမှတော့ဘာလို့မလဲဆိုတော့နောက်ချက်ညှချထားမယ်အဲ့တော့သူနဲ့ပုံစံတကူတဲ့ပုံမှာရှေ့ချမ်းပြောင်းမယ်ရှေ့ချမ်းပြောင်းရင်ပခွန်းနေပြီးတော့မှ၄စိတ်စင်ပေးထားမယ်ရှေ့ရင်ကျဲကို၄စိတ်ဝင်ပေးထားမယ်ပြီးရင်သူကိုရှေ့ချမ်းချိုင်းကိုဝတ်ပေးထားမယ်ဟုတ်ပါနော်အဲ့ဝတ်ပြီးပြီဆိုရင်ရှင်ကွာကိုမှတ်မယ်
ညာလေးစေခေါ်ပြီးတော့အပြီးပြီဆိုရင်မှတော့ရှင်းရှင်းကျင်းရှင်းရှင်းကျင်းကနေပြီးတော့မှဘာလို့ပြင်မလဲဆိုတော့မတို့ပုံစံကိုဖော်ပြထားမယ်အဲ့တော့ဒီမှာရှင်းရှင်းကျင်းပြီးရင်ဒီမှာဘာလို့လာမလဲဆိုတော့သူ့ရဲ့ရှင်းထိပ်ဒါဒီရှင်းထိပ်မှအဲ့ဒီမှာကိုဘာလို့လာမလဲဆိုတော့ပေကွင်းနဲ့လာပြီးတော့ဝိုင်ပြထားမယ် ဟုတ်ပြီနော်ဒါပေကွင်းနဲ့ဝိုင်ပေကွင်းနဲ့ဝိုင်ပြီးပြီဆိုမှမလို့ဒီမှာကရှင်းရင်ကျန်နေမှာအောက်ကိုတလမဆင်ပြီးအဲ့တလမဆင်တာကြတော့မလို့ပြန်ပြီးရောပေကွင်းနဲ့တင်လို့ပြန်ပြီးရောဝိုင်ပေးမယ်ဒီလိုပုံဖြစ်သွားမယ်ဟုတ်ပြီနော်ပြီးပြီဆိုမှထောက်ထိပ်ကနေပြီးတော့မှမြင်းဖြောင်းဆွဲပေးထားမယ် အဲ့တော့၄၄စာမယ်သူဒီမှာတော့နိုဘရာပတန်နဲ့သွားမှာဆိုရင်နိုတောက်တလမတောက်ပြီးချိုင်းတောက်ကို၄၄တောက်ဟုတ်ပြီနော်အဲ့တော့အဲ့အောင်ထည့်ပေးမယ်ဒါဆိုထွက်လာမယ်ပတန်ကအပိုင်း၄၄တောက်ဟုတ်ပြီနော်အဲ့အောင်ညှချမယ်ဆိုရင်ခါနေရာကနေတလမရှေ့ပေးထားမယ်ပြီးပြီဆိုရင်ဒါကရှေ့ကျန်း ဒီဆိုမှာခါတောက် ခါတောက်ကိုညှချပြီးဘေးချုပ်စာညှချမယ်နူတောက်ကိုတိတ်နဲ့ကပ်ပြီးမယ်နူတောက်ကပ်ပြီးဆိုရင်ဂျိုင်းတောက်ကိုလည်းတိတ်နဲ့ကပ်ပြီးမယ်ဂျိုင်းတောက်ကပ်ပြီးဆိုရင်ဒီမှာအပေါ်ကလေပင်တောက်ကိုလည်းတိတ်နဲ့ကပ်ပြီးမယ် ครับเนาะอ่ะปีนี้ส่วนมาบายปูมเลยซอจายนี่ကိုညှချညှချပြီးပြီဆိုရင်ဒီမှာကအပိုင်းနှစ်ကိုညှချမယ်ဒါဆိုရင်ဒီမှာအပိုင်းဒီနှစ်ပြီးသွားမယ်เนาะနှစ်နဲ့သုံးမှညှချခင်မှာမလို့ကလာပေးပါနဲ့ကိုဘာလို့လဲဆိုတော့ကော်လံပတ်ပုံစံမျိုးကူပေးမယ်အဲ့တော့ကူတဲ့ခါကျရင်ဒါဒီဂျိုင်း ครับนะดีๆล่ะมั้ยอ่ะพี่สมมาดีผักก็อมาโลนละมาปลาตัวไม่เข้าตรงละมาปลากูใจจะตอบไปครับนะอาสัยที่มาดีๆล่ะมาอ่ะพี่ออกมาที่มาดีๆမျိုးล่าซะมาดีโลปုံนี้ขึ้นมาเนาะแกพี่ๆส่งมาแล้วว่า2เนี่ย3โหเปลี่ยนคว่ยทุบ ဒါဆိုရင်ဒီလိုထပ်သားမယ်2 3ဒါကော်လံပတ်ဒါကအပိုင်း D
Hello, aku masih biasa. Ibu bawa di pasar ni bang.